的西江马西强大月路亚三大比瓦西江高木明拉皮巴西安路亚皮亚耶稣耶人那地亚耶稣耶人那丹亚耶稣耶人那耶人那耶都马路亚修地面路勒手木月西口部所普苗曼利亚克罗加多大吉萨嘎拉瓦巴拿玛库杜西拉纳帕亚杜乔舍利卡玛萨玉德西金加玛清康阿布拉比瓦清娘比娘基金萨西多高牛千纳明拉保罗尼比苏亚比林那边要将德罗高女金利亚和金家九个伯娘阿头奶娘共地品味都看看的人求人也慢慢那边都里面说说过去过那也没有了奶娘吧谁阿罕本地地德人的那的哈比萨地兰阿曼亚萨密阿努格罕格德瓦地兰地塔比班地如地阳比阿罕班地地德人的那的哈因萨地兰阿曼亚萨密阿努格罕格德瓦地兰地塔Mi bandi dadi ambi aham bandi idrani nadaha pinsa dilam kamaya sami nogahang gadwa dilandi tha mi bandi sya mahavadami damwadi tha.Namo Dada Bhagavato Arahato Dhamma Dhammo Dada Pudandaranangi Sami, Dhammandaranangi Sami, Tangandaranangi Sami. Dudiyambi Pudandaranangi Sami, Dudiyambi Dhammandaranangi Sami, Dudiyambi Tangandaranangi Sami.Dadiyambi Bodhantaranangi Sami Dadiyambi Dhammantaranangi Sami Dadiyambi Dhangantaranangi Sami Tarana Kamenam Paribhonam Panadi Bada Viramani Dekhavaran Tamadhi Yami Adenadana Viramani Dekhavaran Tamadhi Yami Kami Dume Sasara Viramani Dekhavaran Tamadhi YamiUdhavada viravani dekhavaranta madhiyami Duramiraya misabhamada thana viravani dekhavaranta madhiyami Idamitilam nebhanata pisayoHodu Tidharani Nataha Pinsa Dilandamandarugan Gandawa Abhamadi Natambaditha
အာဒနာတော်နှစ်2526ခုနှစ်တဘူရဲလဆန်းနှစ်ရဲ့2021ဇန်နဝါရီလ26ရက်တနင်္ဂနွေနေ့မန္တိတိုင်းဒေသကြီးချမ်းဤသာဇံမြို့နယ်36ခုလမ်းကြားရှမ်းသာဤနာဤအသင် ပရောဣရိယဓမ္မမန္တအတွင်ဆင်းခြင်းပါပြုလို့အပ်သည်ရှမ်းတိုင်းရင်သားမြာတာယိနိုင်အသင်မန္တလေးအလုအမှုဆောင်ဖွဲ့၏အထူးဓမ္မပူဇာဓမ္မသဘင်ခန္ဓာနိုင်ရှမ်းတိုင်းရင်သားမြာတာယိနိုင်အသင်မန္တလေးနှင့်အလုအမှုဆောင်ဖွဲ့မှကမ္မကထပြုပြီး ဥဆိုင်ဆိုင်ဒေါနမြစိပိုင်ဘရာဒါစ်မိသားစုတို့၏အဝဒဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်တော်တရားမြတ်မှုအကြောင်းတရားဒေသနာတော် ရှမ်းတိုင်းရင်သားနိုင်အသင်အမှုဆောင်ဖွဲ့ကကျင်းပတယ်ဒီကနေ့ဓမ္မသဘင်ခန္ဓာမှာရှမ်းမြို့သားမြို့သမီးများရဲ့ဝတ်စားခြင်းမှုဒလေထုံတန်းဆင်လာအရာ ရှိဥစွာဆောင်ရွက်ကြတာတွေ့ရလို့ဝန္တပီတိဖြစ်ပါတယ်။ဘုန်းကြီးကလည်းတတ်တဲ့စကားလေးတစ်လုံးနဲ့ရှမ်းလူတို့ကိုနှုတ်ဆက်ပြရစေရှိဥစွာမိုင်းဆုံးပြည်တော်စုပွားတိုင်းရင်းသားတွေဟာတုံးနဲ့တူ သွေးချင်းနှောပြီးတော့ဆွေတွေမျိုးတွေဖြစ်နေကြတာဆိုတာတော့ညင်းစရာမရှိပါဘူး။ဖုန်းကြီးတို့စင်ကူးမြို့နယ်ညောင်မင်းရွာမှာမွေးဖွားခဲ့တာဖြစ်တော့လည်းပဲအဲ့ဒီစင်ကူးမြို့နယ်ညောင်မင်းရွာကြီးတော်ကြီးတွေက ရှမ်းသွေးပါတယ်လို့သိရတယ်ပေါ့။ဘာကြောင့်လို့ဆိုရင်ခွန်ကြီးတို့အဖိုးရဲ့အဖိုးဆိုပါစို့အဲ့ဒီအဖိုးရဲ့အဖိုးဟာရှမ်းမြို့သမီးနဲ့အိမ်တော်ကြပြီးတော့အဲ့ဒီမျိုးဆက်ထဲမှာလူမျိုးရဲ့သွေးဆိုတာဒီ တောင်များလိုပဲပေါ်တဲ့နေရာမှာပေါ်လာတတ်တယ်ပေါ့ခွန်ကြီးတို့အမျိုးတွေကဒီကြီးတော်ကြီးတွေဟာတကယ်ကိုရှမ်းပြည်ကရှမ်းမြို့သမီးကြီးတို့သိရတော့ငယ်စဉ်ကမတမ်းမရှိပေမဲ့လို့မိဘတွေပြောတဲ့စကားအရ ရှမ်းသွေးပါတယ်လို့ဆိုရမှာဖြစ်တယ်။တစ်ချိန်တုန်းကလည်းပဲမြမပြေးမှာပကံခစ်ကုံဆုံးသွားတဲ့အခါမှာမြင်းဆိုင်ခစ်ဆိုတာပေါ်လာတယ်။အဲ့ဒီမြင်းဆိုင်မှာအုပ်စိုးတာကရှမ်းမင်းသားတွေအုပ်စိုးတာပဲဖြစ်တယ်။တိဟသူရာ ဥစ္စနာကြောစွာဆိုပြီးတော့အဲ့ဒါရှမ်းကြီးနောင်၃ယောက်နောက်ဆုံးမှာမြင်းဆိုင်ကရွှေ့ပြီးတော့တိဟသူရာ
နောက်ပိုင်းကျတော့ decision လို့ခေါ်တယ်စင်မြူကိုစီးပြီးတော့ဘိသိက်ခန္ဓာဖြစ်လို့သူ့ကိုစင်မြူတစည်းရရှိပိုင်ဆိုင်လို့ decision ပညာခေတ်ကိုစတင်ပြီးတော့တည်ထွင်လာတယ်အဲ့ဒီချိန်တုန်းကရှမ်းကြီးနောင်3ယောက်ပကံခေကြီးဟာကုံဆုံးလို့အာနာကျသွားတဲ့အခါမှာရှမ်းကြီးနောင်3ယောက်ကပြန်လေထူထောင်ခဲ့တာရှားဆိုရင်ရညင်ဆိုင်ပင်ရအဲ့ဒီပင်ရတဲ့ပြီးတဲ့အခါမှာကြတော့တိဟသူရဘယင်ဟာတောတာလပင်ရဒီလို့ဆိုတဲ့အတိုင်းမြတ်မသက်ကရ694ခုနှစ်မှာပင်ရမြို့ကိုတည်ထောင်တာပဲဖြစ်တယ်အခုမန္တလေးလေးစိတ်ကြီးတရုတ်လေးစိတ်ကြီးနေနာမှာပင်ရဆိုတဲ့မြို့ဟောင်းရှိတယ်အဲ့ဒီမှာတည်ထောင်ပြီးတော့သူ့ရဲ့သားတော်တဦးဖြစ်တဲ့အသင်္ခယစောယုံကစကိုင်းဘက်မှာဥဇနာတို့ကြောစွာတို့ကသူ့ရတူကိုဆက်ခံကြပင်ရအသင်္ခယစောယုံရဲ့မျိုးဆက်ဖြစ်တဲ့သင်္ခယစောယုံရဲ့သမီးကမွေးဖွားလာတဲ့တတူမင်းများဆိုတာအင်းဝါကိုတည်ထောင်တာပဲဖြစ်တယ်အဲ့ဒါတွေအားလုံးဟာရှမ်းသွေးပါတဲ့မင်းတွေပဲဖြစ်ပါတယ်အဲ့တော့ပြည်တော်စုမှာအခုလို့သွေးချင်းနှောပြီးတော့မိမိတို့ရဲ့ဓလေ့ထုံတန်းစင်လာဆိုတာကတော့ရှိကြတာဖြစ်လို့ဓလေ့ထုံတန်းစင်လာကိုဓလေ့ရစားဆောင်ရှောက်ကြအောင်မှာပဲဖြစ်တယ်ပေါ့မြန်မာနိုင်ငံမှာဒီပင်ရတို့စကိုင်းတို့အင်းဝါတို့ဆိုတဲ့မြို့ကြီးတွေခေတ်ကြီးတွေကိုတည်ထောင်သွားတဲ့ပုံကိုယ်တွေဟာအလုံးရှမ်းမင်းသားတွေပဲဖြစ်ပါဒါရာဇဝင်ထဲမှာလည်းပဲဒီတိုင်းရေးထားတာရှိတယ်မြည်တို့ပဲဖြစ်စေမြန်မာတိုင်းရင်းပွားတိုင်းရင်းသားညီကိုတွေအလုံးဟာမြတ်စွာဘုရားရဲ့အဆုံးအမကိုယုံသေးလေးစားကြတဲ့ပုဂ္ဂိုလ်တွေဖြစ်လို့တူညီသောရှင်ကြည်ချက်ရှိတယ်လို့ဆိုပါတရာတရားအားဖြင့်တူညီကြတယ်ကိုချင်းသီလတူညီကြတယ်စွန့်လွတ်မှုဆိုတာတူညီကြတယ်ဘုန်းကြီးတို့ငယ်စဉ်ကကြားမှုတယ်တမူရလို့တပဲလူဒိုရှန်တောင်သူတူနိုင်ရောလားဆိုတယ်ခုတော့သိုးတာမကြောက်ဘူးငယ်စဉ်တော့အဲ့ဒီဟာခဏခဏဆိုကြတမူရလို့တပဲလူဒိုရှန်တောင်သူတူနိုင်ရိုးလားအလူတန်းဝါဒနာပါရာခြင်းဟာလည်းအလွန်ထင်ရှားတယ်လို့ပြောပါဝဲဖြစ်ဖြစ်ရှင်နေကစိတ်နေသဘောထားတွေဟာအဓိကကြပါဘယ်လူမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့မျိုးလွယ် tradition ဆိုတာထိမ့်သိမ်းဆောင်ရှောက်ကြအောင်ကိုယ့်ရဲ့အစဉ်လာမပြတ်အောင်ကိုယ့်ရဲ့ဘာသာစကားကိုယ့်လူမျိုးတွေရဲ့ထုံတန်းစင်လာယဉ်ကျေးမှုဒါတွေဟာတမြတ်တနူးထိမ့်သိမ်းဆောင်ရှောက်ဖို့အခွင့်အလမ်းရှိတယ်လို့ထိမ့်သိမ်းနဲ့ဆောင်ရှောက်ကြအောင်မှာဖြစ်တယ်ပြည်တော်စုမှာတမီးတဲ့နေတရီတဲ့တောက်ပြီးယုံကြည်မှုကိုးကွယ်ရဘာသာတရားချင်းတူညီနေကြတာဖြစ်လို့အလုံးချစ်ခင်မှုမေတ္တာတရားလေးစားမှုမျက်နှာမှု mutual respect လို့ခေါ်တယ်အချင်းချင်းပြန်မှန်လေးစားမှုဆိုတာတွေနဲ့
Let do any ya, count do so do. Tido, Nitanyana, Pichalu. Yavuraya, so in ma, oma, so ma, oma. Shanye, Bamaye, Kayengachin, so there, Muri, Quabia Chanamu, Machivene. Do nido, Yavuraya, so ma, oma. Shunji go with Yare, Lina Jendo Yare, Diana Niguri, Pinire Serato, Shoma Dan the Amshi. Yes, of Yaya, Soma di Yamabiga Diana Alo Adremia Maka Kabama Side Lumio Alo Adrelepsin, Deni Amshi. Yes, of your logama, Puenaraha. That jar lumio, a Puenara Pendole, that jar lumio, a dread mahohu. Logama, Sidemia, alo, dread. Yes, of yaga. Bahusana, hidaya, Bahusana, dukaya. A mia gong yu chana yabu. Chini gongni yashivu hita asura chini gongu pyong. Sipa lopu chini gongne pawa lanyong yuichevu chini gongne eri chini gongni etwe chini gongni yama dukha asura chana dukha yama pyong. Amyadarwari chini gongmu amyadarwari chana bu luri nadi Lulonga ma phaya pwen na phin do le lu da ri atwet da ma hoh bu 30 bong ma shi ja de atinya shi ja de tarawa ri a lo atwet pwen na phin do tu nyi do a chu khan sa mu ya shi ja upama ban ne tu do so yin kaung ngin ga thwet paw la de ni min ji ha a lin yang go phyan jet de khan ma Bei lu miu bei nai ngan dui ye lu mo fu, a lu dui lin yang chan jie bei la pi de. Gong yin yang ga la bi ni ma po chong la de la min ji ha le. Ke ba ma xi jia de lu da a lu dui la ba ong zhang zha xin bei jian na lin pi de. Ke du dui ye lu kuai cha la mo xi. Chu de pi mian shuo bi ya ye di a lu li ha. Hita ne dukha u phosong beira vepshane. Hita sura achini kauna kore. Achini kauma dukha sura chana u yanai na pshane. Achini kaun sura bhaabyole. Ma lote nagu shangsha jene lote nagu losong nye. Dha u achini kauna lo kore. Pelu miu vepshane ma lote na lo ni damya. Senya dukha ne chungdui ni maapshade. Lauten na ma lauti idamya chana dukha ga songshon, lalu songshon ni maapshade. Dajamu hita sura achini gaungha ma lauten na gu shangsha chen, lauten na gu losao nyen. Ti debe yaa. Ero achini gaung sura siwa shame chen siwa share Tayamya dare, siwa ushare, Kojendila babye, siwa share, ta achini gauni. Pienya tayame, chain, pienya tene, ta achini gauni. Kolumyu, kubadazaga, Koyen jimu, tende, sashaude, ta achini gauni. Eri achini gauni go, posong naima, lumyu demu, do de, chipuanai na wapshade. Yes, of Yaha Ludaruye Pada Zaka Pshidde. The Wantalia deserted the Dama Shide. Megara Danga Pada Zagane, Dea Hora Pshidon Leve. Yes, of Yaha Zagaha, Aowea Gaunaga. Takataka Pada Nurupan, Dota Pata Magisandam. Yes, of Yaga, holiday, day, yadi, eat it.
လူမျိုးတိုင်းလူမျိုးတိုင်းနားတဲ့ရောက်သွားတဲ့အခါမှာသူ့ဘာသာစကားနဲ့သူနားလဲသွားတယ်လို့သူဆိုတယ်ဟာတချို့ကတွေးကောင်းတွေးမယ်ဖြစ်နိုင်ပါမလားခဏခင်မှာဘယ်ဘာသာနဲ့ပဲစကားပြောပြောနှစ်ချက်ကလေးတတ်ထားလိုက်လို့ရှိရင်ဘာသာပြန်မိသားကြားနေရတာဒါဖြစ်နိုင်တာတခုပြောတယ်နော်မြတ်စွာဘုရားကြတော့အစွမ်းတကူကြီးမားတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဘုရားရဲ့နှုတ်တော်ကထွက်လိုက်တဲ့စကားသည်ရှမ်းလူမျိုးဆိုရင်ရှမ်းနဲ့ဘာသာစကားနဲ့နားလည်သွားတယ်။ကရင်လူမျိုးကကရင်ဘာသာစကားနဲ့နားလည်သွားတယ်။ပုဂ္ဂိုလ်လူမျိုးကပုဂ္ဂိုလ်ဘာသာစကားနဲ့ဗမာလူမျိုးကဗမာလိုနားလည်သွားတယ်။အဲ့ဒါကိုစာပေကျမ်းမှာကမှာတက္ကတက္ကဘာသာနုရူပံကိုယ့်ရဲ့ဘာသာစကားအားလျော်စွာသောတပဋ္ဌမဂ္ဂစ္ဆန္တံလူတွေရဲ့နားတွေရောက်ရှိသွားတယ်လို့သူဆိုတယ်။ဒါထူးဆန်းအံ့ဩဖွယ်ကောင်းအဲ့ဒါလူနားလဲသွားပြီးတော့ရရှိလာတဲ့အကျိုးခံစားတဲ့အခါမှာလည်းပဲလူမျိုးဘာသာခွဲခြားခြင်းမရှိဘူးဥပမာပြောရမယ်ဆိုလို့ရှိရင်အထင်ရှားဆုံးကပဲလူမျိုးပဲစားစားထညက်ဆိုတာခြိုးတဲ့အရာသာဖြစ်သည့်အတွက်ကြောင့်ထညက်စားရင်တော့ခြိုးတဲ့အရာသာတွေးမှကြည့်ပါမယ်။မြတ်စွာဘုရားရဲ့အဆုံးအမစကားဟာလိုက်နာသူအတွက်သာလင်ဖြစ်တယ်။လိုက်နာသူအတွက်ဘသူပဲလိုက်နာလိုက်နာအကျိုးစီးပွားဖြစ်မှာ။မြတ်စွာဘုရားရဲ့မျိုးရိုးကိုကြည့်မယ်ဆိုရင်အိန္ဒိယမြောက်ပိုင်းရှေခိကတော့ကောသလတိုင်းအပအဝင်တက္ကတိုင်းတက္ကတိုင်းမှာသာကီဝင်လို့ခေါ်တဲ့တက္ကလူမျိုးတွေထိုတက္ကလူမျိုးတွေကနေပြီးမြတ်စွာဘုရားအဖြစ်ကိုရောက်လာတဲ့အခါမြတ်စွာဘုရားကဘာဟောတော့ဆိုလောကီစာတော်သူဟာလောကကြီးမှာမွေးဖွားလာသူဖြစ်တယ်တဲ့ကြာပန်းနဲ့လာသရံတူတယ်။ကြာပန်းနဲ့ဘယ်လိုလာသရံတူတော့ဆိုရင်ကြာသည်ရှည်ထဲမှာပေါက်လာတယ်။ရှည်ထဲမှာပေါက်လာတယ်၊ရှည်ထဲမှာကြီးတယ်။ရှည်ထဲမှာဖူးတယ်။ရှည်မျက်နှာပေါ်မြင့်တက်ပြီးတော့ရှည်မျက်နှာပြင်ကိုတန်းစားဆင်းပြီးတော့ကြာပန်းကြီးပွင့်တယ်။သို့သောရှည်ထဲမှာပေါက်တဲ့ကြာပန်းကြာဖက်တွေဟာရှည်တွေနဲ့လူးပြီးတော့ရေဆူပြီးတော့ပေးနေတာမရှိဘူးရှည်မဆူတဲ့အနေအထားမျိုးဖြစ်တယ်မြတ်စွာဘုရားဟာလည်းပဲလောကမှာလူသားတယောက်နဲ့ပေါ်လာလောကမှာပဲချီးပွားလာတယ်လောကမှာပဲနေထိုင်ပြီးတော့အသက်ရှင်တန်တယ်သို့သောလောကနဲ့တွေ့တာမှုဆိုတာတော့မရှိဘူးလောကရဲ့အကျိုးကိုပဲပြုတယ်လို့ဒါကြောင့်မို့ရသော်ပြန်ကိုလူမျိုးနာမည်နဲ့မခေါ်တော့ဘဲနဲ့ဗုဒ္ဓအမှန်တရားကိုသိသူဆိုတဲ့နာမည်နဲ့ခေါ်ခဲ့တာပဲဖြစ်တယ်ပေါ့ရသော်ပြန်ကိုယ်တိုင်ကသူဟာကြာပန်းလိုပဲရေထဲမှာပေါက်တယ်ရေထဲမှာကြီးတယ်ရေထဲမှာဖူးပွင့်တယ်သို့တော့ရေနဲ့ညစ်ပေခြင်းမရှိဘူးဒါကြောင့်အင်မတန်သန့်စင်တဲ့ဘဝမျိုးကိုရပြီကြာပန်းသည်ရေကိုလှပစေသလိုရေကန်ကြီးကိုလှပစေသလိုမြတ်စွာဘုရားဟာလောကကိုအလှဆင်ပေးတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလောကအလယ်မှာမျက်နှာလှသူတွေပဲဖြစ်တယ်ဗောဘဝတန်တရားနဲ့ပတ်သက်လာလို့ရှိရင်လည်းတူညီသောဆုံးမစကားကိုမှတ်သားကြရမှာဖြစ်တယ်ဘုရားဘာသာဝင်ဖြစ်လာလို့ရှိရင်မြတ်စွာဘုရားကိုကြီးညိုလေးစားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကံတရားနဲ့ကံတရားရဲ့အကျိုးကိုယုံကြည်လက်ခံတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်။နော်။ကံတရားဆိုတာကုသိုလ်ကံအကုသိုလ်ကံဆိုတာကိုအတိမတ်ပြုတယ်။
ထိုကုသကံအကုသကံရဲ့အကျိုးတရားကိုလည်းပဲအတိမတ်ပြုတယ်လူတိုင်းဟာအတိမတ်ပြုသလားလို့ဆိုဘာသာတိုင်းဟာအတိမတ်ပြုသလားဆိုရင်ဘာသာတိုင်းကကံတရားနဲ့ကံဤအကျိုးတရားကိုအတိမတ်မပြုဘူးငင်းကွယ်တဲ့ဘာသာတွေရှိတယ်သို့သောဘုရားဘာသာဝင်ဖြစ်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတူညီသောယုံကြည်မှုဟာကံတရားကိုယုံကြည်ခြင်းနဲ့ကံဤအကျိုးတရားကိုလက်ခံခြင်းပဲဖြစ်တယ်ပေါ့ကံတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘယ်လိုဟောတော်ဆိုရှံကမ္မံကရိတန္တိကလျာဏံဝါပပကံဝါတတကမ္မတဓာယာဓာဘဝိတ္တမဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကောင်းတဲ့အလုပ်မကောင်းတဲ့အလုပ်အလုပ်နှမျိုးရှိတဲ့ထဲမှာမကောင်းတဲ့အလုပ်ကိုလုပ်ရင်မကောင်းတဲ့ဆိုးချိုးကိုအမွေခံရမှာဖြစ်တယ်ကောင်းတဲ့အလုပ်ကိုလုပ်လို့ရှိရင်ကောင်းကျိုးချမ်းသာကိုအမွေခံရမှာပဲဖြစ်တယ်လို့ကံတရားနဲ့ပတ်သက်ပြီးမြတ်စွာဘုရားတိတ်လို့ဟောတယ်။အဲ့တော့ကိုယ့်ကကိုယ်လည်းစဉ်ဉဏ်စဉ်းစားကြည့်မယ်ဆိုရင်ဘုန်းကြီးတို့တွေနေ့စဉ်စိတ်ထဲကကြံစည်ကြတယ်။နှုတ်ကထုတ်ပြောကြတယ်။ကိုယ်တိလည်းရောက်လှုပ်ကြတယ်။အဲ့ဒီစိတ်ကူးကြံစည်ခြင်းဟာလည်းပဲ action တစ်ခုပဲ။ပြုလုပ်ခြင်းပဲ။အဲ့ဒါကိုလည်းကံလို့ခေါ်တယ်။စိတ်ကူးနေတာကိုမနှောကံလို့ခေါ်တယ်။စိတ်ကူးတဲ့အတိုင်းနှုတ်ကထုတ်ပြောတာကိုဝစီကံလို့ခေါ်တယ်စိတ်ကူးကြံစည်တဲ့အတိုင်းနှုတ်ကပြောတဲ့အတိုင်းကိုယ်ဒီလည်းရောပြုတ်လုထာကိုကာယကံလို့ခေါ်တယ်အဲ့တော့အစဉ်အတိုင်းပြောမယ်ဆိုရင်မနောကံဝစီကံကာယကံပြောရဆိုစဉ်နဲ့ပြောမယ်ဆိုရင်အထင်ရှားဆုံးကနေစပြောရင်ကာယကံဝစီကံမနောကံနော်ဖြစ်စဉ်နဲ့ပြောမယ်ဆိုရင်မနောကံဝစီကကာယကပြောဟောတဲ့အစဉ်နဲ့ပြောမယ်ထင်ရှားတာကစပြောမယ်ဆိုရင်လောကမှာထင်ရှားဆုံးကတော့ကာယကကာယကဝစီကမနောကအဲ့ဒီကံသုံးပါးနဲ့လုပ်တဲ့အခါမှာစိတ်ကူးတာကအကောင်းကြီးပဲကူးသလားအပြစ်ကင်းတာလေးကြီးပဲကူးသလားဆိုမဟုတ်ဘူးကောင်းတာလဲစိတ်ကူးတယ်မကောင်းတာလဲစိတ်ကူးကောင်းမကောင်းဆိုတာကိုကြိုက်မကြိုက်နဲ့မဆိုင်ဘူးအပြစ်ရှိမရှိနဲ့ပဲဆိုင်တယ်ပေါ့နော်ကောင်းကျိုးချမ်းသာဖြစ်စေနိုင်မဖြစ်စေနိုင်နဲ့ဆိုင်အဲ့တော့ကိုစိတ်ကူးတဲ့စိတ်ကူးဟာတစ်ဖက်သားကိုလည်းမထိခိုက်ဘူးကိုကိုလည်းမထိခိုက်ဘူးဘယ်သူကိုမှဒုက္ခရောက်အောင်လှုပ်တာမဟုတ်ဘူးအလုံးကောင်းမှုအတွက်စိတ်ကူးတယ်ဆိုလို့ရှိရင်ဒီကဲမနောကံဟာကောင်းတဲ့မနောကံလို့ခေါ်တယ်။ဆိုပါစို့အလုံးအစဉ်ပြေဖို့ချမ်းသာဖို့ဘဝမှာအစဉ်ပြေဖို့စိတ်ကူးတယ်ဆိုလို့ရှိရင်ဒါမေတ္တာမနောကံဖြစ်တယ်။တရားတွေပေါ်မှာဘသူပေါ်မှာအမုန်းတရားမရှိဘူး။ရှင်တဲ့ကအလုံးပေါ်မှာမကျေနပ်တဲ့စိတ်တွေမရှိဘူး။အလုံးကိုကောင်းစားစေခြင်းနဲ့ချီးပွားစေခြင်းနဲ့ဒါဟာမေတ္တာစိတ်အဲ့ဒီမေတ္တာနဲ့တွေးတောသမျှဟာကောင်းသောစိတ်ကူးလို့ပဲပြောရမှာဖြစ်တယ်မကောင်းတဲ့စိတ်ကူးဆိုတာဘာရောလောဘနဲ့တွေးတယ်ဒေါသဆိုတဲ့အမုန်းစိတ်နဲ့တွေးတယ်မောဟဆိုတဲ့အမှန်မသိတဲ့စိတ်နဲ့တွေးတယ်အိတ်သာဆိုတဲ့တူကောင်းစားတာကိုမလိုလားတဲ့မရှုစိတ်နဲ့စိတ်နဲ့တွေးတယ်မစ္စရိယဆိုရင်ကိုချိုးကသာကြည့်တတ်တဲ့စိတ်နဲ့တွေးတယ်ဆိုရင်ဒါမကောင်းတဲ့အတွေ့လို့ခေါ်တယ်မကောင်းတဲ့စိတ်ပဲအဲ့ဒီကောင်းတဲ့အတွေ့မကောင်းတဲ့အတွေ့ပေါ်မှာထပ်ဆင့်ပြီးတော့နှုတ်ကထွက်လာတဲ့စကားဟာလည်းပဲကောင်းတဲ့စကားမကောင်းတဲ့စကားဖြစ်ပေါ်လာအလုံးတ attva တွေအစဉ်ပြေကြပါစေအလုံးကောင်းစားကြပါစေဆင်းရဲဒုက္ခမှလွတ်ကြပါစေအစဉ်ပြေကြပါစေလို့နှုတ်ကနေထုတ်ဆိုပြီးတော့ပြောရင်ကောင်းတဲ့ဝစီကံဖြစ်တယ်အဲ့ဒါလို့မဟုတ်ဘူးဘယ်သူဖြစ်ဒုက္ခရောက်သွားပါစေဒီလူဟာကြည့်မရဘူးဒီလူ
ดูข้าอย่าบาดีแค่แค่รีจูมาดีลูกนึกกันดีทุกปีรอไปดูรอดูข้าอย่าอ่อนลงเลยไหมไปดูรอเสียเลยไหมได้ทัวร์เลยไหมเสียเขวเลยไหมถ้ามาเก่าเนี่ยว่าสิ่งนี้ตัวเลี้ยงเยอะเลยดูเนี่ยดูมันดูอย่างคนใดเลยเสียเลยอจูมิสิเนี่ยจะการีเยอะเลยถ้ามาเก่าเนี่ยว่าสิ่งนี้ขอเอรุลมอกูมานาโกเปပြောတယ်ဘယ်တော့မှလိမ်မပြောဘူးဘယ်တော့မှတရားနဲ့တရားမတည့်အောင်ခြင်းမထည့်ဘူးเนาะချွန်တွန်းမလုပ်ဘူးဒါဟောကောင်းတဲ့ဝစီကံနေဖြစ်တယ်ဘယ်သူကမှမဆဲဘူးဆဲရေးတိုင်းထွားမှုမလုပ်ဘူးရှင်ကြီးလိမ်မှာဆိုပြောတယ်အကျိုးနဲ့အကြောင်းနဲ့ဘဝမှာတန်ဖိုးရှိတဲ့စကားတွေကိုသာပြောတယ်ဆိုရင်ဒါကောင်းတဲ့ဝစီကံလို့ခေါ်တယ်မြတ်စွာဘုရားကဆုံးမတယ်လူတိုင်းလူတိုင်းဟာအရာစကားနဲ့ပြောမယ်ဆိုရင်ပါဇက်ပါတယ်ပါဇက်ကဘာလောက်ထားတော့လို့မေးလို့ရှိရင်ထမင်းစားဖို့နဲ့စကားပြောဖို့ပဲတချင်းဆိုဘူးဆိုတာစကားပြောတဲ့ထဲမှာပါသွားပြီလို့သတ်ပြီတော့နော်တချင်းလဲဆိုလို့ရတာပေါ့အဲ့တော့အချင်းညုတ်ပြောမယ်ဆိုရင်ပါဇက်ဆိုတာထမင်းစားဖို့နဲ့စကားပြောဖို့ထမင်းစားတဲ့အခါမှာစားတဲ့နာမစားဘဲနဲ့မစားတဲ့နာစားရင်ဒုက္ခရောက်မှာပေါ့စီဂျူရီရှေ့တဲ့နဲ့အချိုရီစားအချိုစီဂျူတက်သွေးတို့ရှိရတဲ့နဲ့အငန်းနေစားသွေးတို့တက်မှာပေါ့ဘိုင်းနာမဲ့အစာစားစားဘိုင်းနာမှာပေါ့ဆိုးကျိုးတွေဖြစ်မှာအဲ့တော့အစာစားဖို့ထားတဲ့ပါဇက်ကလည်းပဲစီကံနဲ့စားဖို့လိုတယ်ပေါ့စီကံမဲ့လိုက်တာနဲ့တပြိုင်နဲ့ကိုယ်ဒုက္ခရောက်ဖို့ပဲဒါထင်ရှားတယ်လေအေးထို့တူပဲစကားပြောတဲ့အခါမှာလည်းပဲမြတ်စွာဘုရားကသင်ထားတယ်သိချာမှတ်သားထားဖို့လိုတယ်ကိုယ့်ကိုစီကံသတ်မှတ်ဖို့လိုတယ်ငါတဝူတယောက်နဲ့စကားပြောမယ်ဆိုရင်မှန်တာဟုတ်တာပြောမယ်မမှန်တာဟုတ်မပြောဘူးနော်ဒါတစ်ခုဒါဖြင့်မှန်တိုင်းပြောရမလားဆိုမှန်တိုင်းလည်းမပြောနဲ့နောက်ထပ်တစ်ခုထပ်ထည့်လိုက်အောင်အကျိုးရှိတာဟိုသာပြောမယ်အကျိုးမရှိတာဟိုမပြောဘူးအဲ့တော့နှစ်ချက်ရသွားပြီကိုပြောတဲ့စကားသည်မှန်လဲမှန်ရမယ်အကျိုးလည်းရှိရမယ်တစ်ဖက်သားအတွက်အကျိုးဖြစ်ရဟုတ်ပြီမှန်လဲမှန်တယ်အကျိုးလည်းရှိတယ်အချိန်မရွေးပြောမလားဆိုပြောတဲ့နဲ့အချိန်ကြာမှာပြောမယ်နော်သုံးခုနော်မှန်တာဟုတ်တာပြောမယ်အကျိုးရှိတဲ့ဟာဟုတ်တာပြောမယ်ပြောရင်လည်းပြောတဲ့နဲ့အချိန်ရောက်မှပြောမယ်မပြောတဲ့နဲ့အချိန်မှမပြောနဲ့ကဲပြောတဲ့အခါကျတော့စကလုံးကဘလို့စကလုံးနဲ့သုံးမလဲဆိုတဲ့အခါရှင်ကြည်လိမ်မာတဲ့စကားနဲ့သုံးရမယ်ရှိုင်းဆိုင်နဲ့အတုံးနဲ့မပြောရဘူးလို့ဆိုလို့စကားဆိုတာရှိုင်းရှိုင်းဆိုင်ဆိုင်ပြောရလဲစကားဖြစ်တာပဲရှင်ကြီးကြီးပြောလဲစကားဖြစ်တာအဲ့တော့ရှိုင်းဆိုင်ဆိုတာမပြောဘူးရင်ကြီးကြီးပြောမယ်စကလုံးရွေးချယ်မယ်ဒါဖြင့်စကလုံးရွေးချယ်တဲ့အခါမှာစိတ်ကတော့မပါဘူးနှုတ်ကလေးသာချိုပြတယ်ဆိုရင်လည်းပဲမဟုတ်သေးဘူးဒါကြောင့်မို့စိတ်ပါထဲ့လိုက်မလို့မုံထားတဲ့ဒေါသစိတ်နဲ့မပြောဘူးခင်မင်နဲ့မေတ္တာစိတ်နဲ့ပြောမယ်ဟောငါးချက်နဲ့ပြည့်စုံကိုပြောတဲ့စကားသည်နော်ကိုပြောတဲ့စကားကိုအဓိကထားပြီးတော့ပြောရင်အဲ့ဒီဝစီကံဟာအကောင်းဆုံးဝစီကံဖြစ်တာမနာဟုသာပြောမယ်အကျိုးရှိတာဟုသာပြောမယ်ပြောတဲ့နဲ့အချိန်ရောက်မှပြောမယ်ရှင်ကြည်လိမ်မာစွာပြောမယ်မေတ္တာစိတ်နဲ့ပြောမယ်အဲ့ဒီလို
နှလုံးသွင်းပြီးပြောမယ်ဆိုရင်ကိုပြောတဲ့ဝစီကံဒီအကောင်းပဲဖြစ်တယ်အဆိုးပဲဖြစ်ဘူးလို့ဆိုတယ်။ဒါများစွာပြရဲ့အဆုံးပါပဲ။ဒီထဲကတခုခုချွေရင်းလိုက်တာနဲ့တပြိုင်နက်မန္တာကိုမပြောဘူးမဟုတ်တာတွေကိုပြောတယ်ဆိုလို့ရှိရင်ဒါအဖြစ်ဖြစ်သွား။ကိုယ်စကားဟာမမမကန်တာတွေပြောတယ်အကျိုးမဖြစ်တာတွေကိုပြောတယ်။ မပြောသေးနဲ့အချိန်လျှောက်ပြောတယ်ရိုင်းရိုင်းဆိုင်ဆိုင်ပြောတယ်ဒေါသနဲ့ပြောတယ်ဆိုဘယ်တော့မှစကားကောင်းမဖြစ်ဘူးစကားကောင်းမဖြစ်ဘူးအဲ့တော့အကောင်းဖြစ်အောင်တတိဆောင်ရမှာပဲဖြစ်တယ်ဟောဒါကိုပြောတာကာယကံဝစီကံအဲ့တော့ကောင်းတာလုပ်ရင်လည်းကောင်းကျိုးပဲကောင်းတာပြောရင်လည်းကောင်းကျိုးပဲမကောင်းတာလုပ်ရင်မကောင်းကျိုးမကောင်းတာပြောရင်မကောင်းကျိုးဆိုတာ ချက်ချင်းရတဲ့အကျိုးရှိတယ်တဖြည်းဖြည်းဖြစ်လာတဲ့အကျိုးရှိတယ်။ဘယ်ရပဲဖြစ်ဖြစ်အဲ့ဒါကိုလက်ခံယုံကြည်တဲ့ဝါဒကမ္မဝါဒလို့ခေါ်တယ်။လုပ်ပြီးဆိုတဲ့အခါမှာလည်းကြည့်ကိုယ့်ရဲ့ပြုလုပ်မှုကြောင့်တစ်ဖက်သားအထီးကနန်းနေရရသွားတယ်အသက်သေဆုံးသွားတယ်မကောင်းဘူး။ ကိုလုံးလိုက်လို့တစ်ဖက်သားကနစ်နာသွားတယ်မကောင်းဘူးကိုလုံးလိုက်လို့တစ်ဖက်သားရဲ့စီးပွားဥစ္စာပစ္စည်းတွေဆုံးရှုံးသွားတယ်မကောင်းဘူးကိုလုံးလိုက်လို့တစ်ဖက်သားဂုံသိက္ခာကြာဆင်းသွားတယ်လူကြားတဲ့အရှက်ရသွားတယ်မကောင်းဘူးခုနကစောက်တည်သွားတဲ့အထဲမှာပြောမယ်ဆိုရင်ပါဏာတိပါဒအာဒိနာဒါနာကာမေတုမိစ္ဆာစာအဲ့ဒါ ကိုလုံးလိုက်လို့တစ်ဖက်သားထိခိုက်သွားတာပါဏတိပတ္တကိုလုံးလိုက်လို့တစ်ဖက်သားရဲ့ပစ္စည်းဥစ္စာတွေဆုံးရှုံးသွားတာအာရဏာဒါနာကိုလုံးလိုက်လို့တစ်ဖက်သားသိခါကြပြီလူလည်းကောင်းမှအရှက်ရသွားတာကာမေတုမိစ္ဆာစာဟောအဲ့ဒါကရှောင်လိုက်ပြီဆိုရင်ကောင်းတဲ့ကာယကံဖြစ်တယ်မရှောင်ဘူးဆိုရင်ဆိုးတဲ့ကာယကံဖြစ်တယ်ဘုရားဘုရားဝင်တိုင်းအတွက် ရသော်ပြားသည်ကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးအခုပြောတဲ့အထဲမှာမလုံသင့်တာနဲ့လုံသင့်တာမပြောသင့်တာနဲ့ပြောသင့်တာမတွေးသင့်တာနဲ့တွေးသင့်တာနှစ်မျိုးနှစ်မျိုးခွဲခြားထားပြီးတော့မတွေးသင့်တာဆိုရင်မတွေးပါနဲ့မပြောသင့်တာဆိုရင်မပြောပါနဲ့ဟော လုံးတင်တာတွေးတင်တာကိုတွေးပါပြောတင်တာကိုပြောပါလုံးတင်တာကိုလုံးပါလို့ဆိုကောင်းတဲ့ကာယကံဝစီကံမနောကံဖြစ်တယ်ပေါ့ကောင်းတဲ့အရာလုံးလို့ရှိရင်ကောင်းကျိုးချမ်းသာဟာဒီပြုလို့ချင်းကြောင့်ဖြစ်ပေါ်လာမှာဖြစ်တယ်အဲ့ဒါကိုလက်ခံယုံကြည်တာကမ္မဝါဒဘုရားဝါဒဖြစ်လာလို့ရှိရင်လက်ခံယုံကြည်ရမှာပဲဖြစ်တယ်ပေါ့ ဒီချက်မှာလူမျိုးပါတာခွဲခြားမှုဘာတစ်ခုမှမရှိဘူးတဘဝတရားအောက်မှာတူညီတယ်အပေါ်ယံသာခွဲခြားနေကြတာဖြစ်တယ်အလုံးဟာလူဆိုသမျှရှုံးနေတဲ့နှစ်ခုပေါင်းဆက်ထားတဲ့အရာသာဖြစ်တယ်သူပေါင်းဆက်ထားတဲ့လူသားကိုပဲရှုံးနေတဲ့လို့မမြင်မဲနဲ့ ဘယ်သူပဲပဲဝါပဲခွဲခြားလာတဲ့အခါမှာအဆိုးတရားတွေဟာဖြစ်ပေါ်လာနိုင်တယ်ပေါ့ဒါကြောင့်မို့အလုံးချုံကုန်ကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့ဆုံးမသဘာဝတရားတွေဟာအလုံးရဲ့အတွက်ဖြစ်တယ်ဒါကြောင့်အနစ်ချုပ်အနေနဲ့ဒီကနေ့ဟောပြောချင်တာကတရားမြတ်တာမှုဆိုတာနော် မတရားမှုနဲ့တရားမြတ်တာမှုတရားမြတ်တာတယ်မတရားဘူးဆိုတာရဲ့ဒီနှစ်ခုကဘာကြောင့်ရှိနေတာလဲလူသားတွေရဲ့အလဲမှာသာမဟုတ်တဏ္ဍလောကကြီးတစ်ခုလုံးမှာတရားမြတ်တာမှုဆိုတာပါဠိလိုဓမ္မစရိယ
Shambhyodhari yatan trame suyin dhamma chariya lo trame te. No? Dhamma chariya. Dhamma chariya sura. Daya miyatare achin. Daya nila dain chintu mu dhamma chariya lo kore. Dhamma chariya sura. Miyamiyatara lo song chintu mu. Di dhamma chariya. Dhamma chariya. Miata biro, daya miata muha, bajang pia, jang me pia la da la. Era ye sanje me, ma daya mu ne, ma miata mu su rea, bajang pia la, jang me pia da la. Ya sabya, ma daya mu go, adama sariya lu. Memiada mugo witama sariya lo disekane tongbiro hora pida. Memiada pida pajang pida. Medeyara pajang pida. Jau me pida mabude. Di mego ne pada biro. Nyosabya ha. Witali nenga. Mahawana sore to ojire masire. Kudagara tala sore, cawang ma terindau ni reche. Eri weda lima usore, meni re ma, mahali sore, leswi menaji hatin shari. Eri mahali sore, leswi mena kongsong do ubshe de ma. Tuga, nyasabya si yaude kama, megong mere. Eri megong umya sabya pshedhare. Tu mere megong a bharo soya. Loka maare. Soyuk de aludi. Dayamma miyadare. Ma dayammu loyadi. Bhajam pshedhiyatale. Ti megong uye mere. Nau bire kama. Dayammya dammu ne. Sore aludiyaro bhajam pshedhiyatale. Madayamuriya bhajam pshedhale. Dayamyatamuriya bhajam pshedhiyatale. Nyasabhyago di megho mera. Ero mero nyasabhya bhane pshedhiyatale sura matabho thikne. No? Di taudanga mahali taudanga nukhare. Tu namenewe pethara. Nike ngayate ma ingodara nike lo sore Taupong konatong yoshi de nike de ma madan den tharapshita. Ache se che parapshita di dvajau. Tataka nipha lo kore. Se su tamathare akhane ma paasi. Eri ma paramazun te yama miyata mu. Malaudine laudigo launi muria pajam pshedale makaune peku yemiro. Miasabya pshira ligo chenyo libe machila. Dayamma miyata muri pshinire dhika chaoyenga bhala elusoe. Namadika loba ar. Luriya saithema luchin tamme mu. Loba sura deyare loba sura masyihu. Loba mai madeyare loba jipekong. No? Pajau madeyahu lo biara. Dweta muri, lochin muri, tingbay muri ada loba rebe. Dika nikhe. Ticha sena jila. Anau dain nangan ni ma. Pajau lena jiri dikhaga ne sipi ni jale. Tila. Amerika nga Iraku bajang wendai tale. No, jakeno nga. Nga nego wenyang biro tai de bajang tai de. Konyiru jamani nga yaudu nga. Irak nga ngu Amerika wendai biga sa. Jamani yaudaro meji de. Jamani nego meji de. Bapilu. Iraku Amerika tai taro. Tercah Amerika yang jombiara, tu ni ne tu jombiara.
Jaman lumiu ri poni mei rai pi re mei pi ga ra ba ra su. Jinan lu chen lu re alu ba pi re no. Mei ri kam pai ne jinan duen ni si re le. Eri jinan ni u le wa chi u chen lu dai ta lu tru wa. Ai dai ni ba pi re kong lu no. Wai mei tru da u lu chen la no. Ba ba pi re pi lo ga ma le ne kai mi ro. Kawere sura bahu kawere raro kujo siwa o kawere biore kujo siwa o kawere kujo siwa o kawere sura labare sagalongo tombiro lobane ne cheje na lempete eti kaga mayade rago yahachene siabi tingpai tajene era lobalo korebo no. Loga luriha loba homo ho kwa go senza chibu loba di te yada la ma te yabu la sura kwa go senza chiame luriha pioli si jare mola a chinne sitte no ma te yara ma si vulu pioja jan ero loba sura kulu chimi solusi yam lo jaja. Kawe jare kojo siwa kawe bu lene di kanyare adi ka lete garo loba be loba jau dawan daka saya yom yamaka abu tensi la jare luloga yu chichi no luloga yu chichi indalonga nalo yedakwe ka nakwe kada siga nasi swalo. Tapi itu je lara dah sihir. Bayadi re luwale ya cene, ya bida luwale ta ya cene. Loba ha sonda desram sibu. Tajamu loba ku ubama bire kama. Mine aladran tu re re. Misura lamsa te jenrau te lama be. Mia ama lao nai no bu do ro nau tha ma the cha ne ro lu be ro ma ma nyin mu the da mya tu lao ma be nau de khu a pin le ji ne ala daran tu de pin le re le myit di chaung ni ga yi ri ga si win ne pin le ji ga ma nyin mu ma tat nai no bu nga si ma si win la cha ne ro nga ma san no bu lu ma byo bu la la da mya lakkhana loba ye tbo ha ai dai me de no la da mya lakkhan me billiona ga ni billiona trilliona no er lu lu ri ha loba so ga atot tat twa la ma shi bu thu lo so lo de bo loba atot ma tat lu ko pai sai mu ri hu tu che ka kwe bu ya le ne di tu che ne lulu ga ji phit ni da o chi taya ma mya ta mu ri ha chi bwa do de la so aro myet so bya ga phie lai da lobha chang lo dilo be phie lai da lobha di taya mya ta mu kin mae da ri u ma mya ta mu ri u phit si de lo thi ta long ne ne be phie tha te cha che chi mae so yin loga ma ma taya mu ri ha lobha chang phit ma daya mu so de me thin sha da o chi lai me so yin upari ye san che me lou yat de lobha chaung ni sin ne mya ya so mu ri kho mu ri lu ye mu ri tai khai mu ri so da lobha chaung phit da de chi ba kun da chaung mo di lobha ta khu ha loka yi ta khu lo mo daya myat da mu kin me ni aw twi saung phya yaw ni de xin nè ga tè ya su tè khu vè phì tè. Nò tè khu vè bà rò su yin thò tà. Mòng tì mù. Mòng tì mù lù mà chà mù hà lè vè. Tù nè tù. Sì mè bì mù rì u phì bò sì rà tè. Sì mè bì mù rì phì sì rà. Phì là rà nè tè bì nè lù rì hà tè yào tè yào. Tù khà yào lù là chà rè. Kani pyo ni cha re chin the re so da a da mong di mu chaung no mong di mu chaung tiao tiao dukkha yaung lou la re
Erlu, Doda Haleve, Deyamiata Mukin on. Chisire, Jondiarema, Chimare, Yaraku. Ammoniago, Chikamiro, no. Cookie, Canana, Biona, hate speech, no. Bazaga, Selu, Amialu, Lene, Yeviro, Lene, Yeviro, Facebook, Tega, Sadi, really, hate speech. Ero Pazanga say, Nemagabu, Legaba, Yeviro, Sera, Muri, Pilare, Tabajang, also in Toda Jaume. Doga Luri, Diana, Dion, Madejavu, Doka Bejare, Sura, Toda Be, Ti Doda, the Deyama Miata, Muri, Chiposire. Now the Kuaba, also in Mohar, Moha Sura. လုတ်တဲ့နာနဲ့မလုတ်တဲ့နာပြောတဲ့နာနဲ့မပြောတဲ့နာတွေးတဲ့နာနဲ့မတွေးတဲ့နာကိုမယွေးချေတတ်တာနော်တမအပြင်လူတွေကကိုယ်ကိုတည်တယ်လို့ထင်တယ်မတည်မပြောတဲ့နာပြောလိုက်ရင်ပြဿနာတက်သွားမလုတ်တဲ့နာလုတ်လိုက်ရင်လုတ်တဲ့နယ်လို့ထင်ပြီးလုတ်လိုက်ရင်ပြဿနာတက်သွားပြောတဲ့နာကြတော့မပြောဘူးမပြောတဲ့နာကြတော့ပြောတယ် မလုတ်တဲ့နာကြတော့လုတ်တယ်လုတ်တဲ့နာကြတော့မလုတ်ဘူးဆိုတဲ့အခါရလတ်တွေကကိုယ့်ကိုယ်ကအားတွေဖြစ်လာတယ်ဘဝမှာအစင်မပြေမှုတွေဖြစ်ပေါ်လာခြင်းဟာမောဟကြောင့်ဖြစ်ပေါ်လာလောဘဒေါသကြောင့်ဖြစ်တာထင်ရှားတော့လေမောဟကြောင့်ဖြစ်တာကိုလူတွေကသိမ့်မသိဘူးစီမံကိန်းတွေမှားတယ်စီဝါရေးလှုပ်တာစီဝါရေးလမ်းကြောင်းတွေမှားတယ် ဆင်းရဲကုန်တဲ့ဆိုတာမောဟကြောင့်စီမံအုပ်ချုပ်မှုတွေမှားရွေးနေမောဟကြောင့်နော်မလုံးတဲ့နာတွေလုတ်တယ်မပြောတဲ့နာတွေပြောတယ်မောဟကြောင့်မောဟကလည်းပဲတရားမမြတ်တတ်မှုတွေကိုဖြစ်ပေါ်စေတဲ့နေရာမှာအင်အားကောင်းတဲ့အကြောင်းတစ်ခုပဲလို့မြတ်စွာဘုရားကသူ့တဲ့အရင်ကြတာမရှိတော့ခြေမြစ်ကိုဟောပြတာပဲဖြစ်တယ်နော်ခြေမြစ် နောက်တစ်ခုကတော့ဘာလို့ဆိုရင်အာယောနိသောမနတိကာရလူတွေရဲ့နှလုံးသွင်းစဉ်းကျင်မှုကမမှန်ကန်ကြဘူးအာယောနိသောမနတိကာရကိုအင်္ဂလိပ်လို unwise attention လို့ဖတ်သပြတယ်အသိဉာဏ်ကင်းမဲ့တဲ့နှလုံးသွင်းစဉ်းကျင်မှုတွေးတောစဉ်းကျင်မှုကနေပြီးဥတည်လာတာပဲဖြစ်တယ် စင်စာတွေးခေါ်မှုတွေမှားယွင်းလာပြီဆိုလို့ရှိရင်မတရားမှုတွေဖြစ်လာတယ်။ဒါကြောင့်မို့အာယောနိသောမနတိကာရဆိုတဲ့စင်စာတွေးခေါ်မှုတွေမှားယွင်းလာခြင်းဟာလည်းပဲလောကမှာတရားမမြတ်တတ်မှုတွေကိုဖြစ်ပေါ်စေတယ်တဲ့။တရားမမြတ်တတ်မှုတွေကိုဖြစ်စေတယ်။နောက်ဆုံးတစ်ခုမှမြတ်စွာဘုရားဘာဟောတော့ဆို မိစ္ဆာပဏိဟိတစိတ်မာယွင်းနဲ့စိတ်တွေသဘောတရားမာယွင်းနဲ့စိတ်ထားမိစ္ဆာပဏိဟိတစိတ်မာယွင်းနဲ့စိတ်တွေသဘောထားဒါဟာတရားမမြတ်တာမှုတွေဖြစ်တယ်ဥပမာမေတရားတွေပေါ်မှာကိုယ့်ရဲ့လှုပ်ဖို့ကိုင်ဘက်တွေပေါ်မှာကောင်းစားပါစေ သူကြိုးစားတာတွေအားပေးမယ်ဖြစ်ပါစေဆင်ပြေပါစေဆိုတဲ့မှန်ကန်တဲ့စိတ်တွေသဘောထားမထားပဲနဲ့ငါရဲတာသွားမှလားနော်ငါအကျိုးစီးပွားတွေကိုပြအောင်လုပ်မှလားဆိုတဲ့မမှန်မကန်တွေးခေါ်မှုဆိုရိမ်မှုတွေနဲ့လူတယောက်ကြီးပွားတိုးတက်သွားရင်လည်းမကျေနပ်နိုင်မကြည့်နိုင်မနာလို့မရှုစိတ်ဖြစ်တဲ့ အခွင့်အရေးရရင်လဲကိုယ်သာရခြင်းနဲ့သူများကိုရှယ်မပေးခြင်းမူအဲ့ဒီစိတ်ဓာတ်တွေကမမှန်ကန်တဲ့စိတ်ဓာတ်လို့ခေါ်တယ်အေးအတူပူအမြကောင်းတူဆိုးပဲဒီလိုမိတ်ဆွေစိတ်ဓာတ်မထားနိုင်တာဟာလည်းပဲမိစ္ဆာပဏိဟိတစိတ်ပဲစိတ်နေသဘောထားတွေမှားနေတယ်ကိုလူမျိုးကိုဘာသာ ကိုယ်ဘာသာစကားကိုယ်ယဉ်ကျေးမှုကိုထိမ့်သိမ်းရမယ်လို့သိတာမှန်ကန်တဲ့စိတ်ထား
เอริลูมังกรเนสัยทามัทานนัยโนชีมัทาดาบูสุยดาสิเนตวรามาเรลูเอเปียวมามังกรงาตุยโตสิเนียเมอมันเดียกุมยานูเรสิชิยเมอมันเนอมันกุขวัชติยเมตีบีอมันเบกุสิตวราชิยเมเอริลูมิชิบูสุยมายุเนสิเนตวราพิเดเอริลูมาอยู่เนี่ยสิ่งนี้ตัวเราตะคุหาเลยเว้ยมันมีอะไรมูรีแต่ยามเมเรลอยาดีกูพี่บอกสิเรลยาสับยังอะมหาลิได้สุ่ยเมย์มีรักกูอะคุลุพี่ละแล้วยาสับยังมีรักรู้พี่รักรู้พิจารณาสับไปมาปาลีลูดามาดันเดินทาราพเสด็จเออปาลีเนี่ยจะคุยเยอะๆไม่ใช่ลาบเหตุลาบพิเศษปะปะตะกรรมตะกริยายามาเก่าเนี่ยลูกกูลูกพี่พูดด้วยลาบฮะเจ้าเมย์ลาบฮะเท้ากูเวลูที่รู้สูรเลยไม่ใช่เออลาบรีจอดารีโมหารีอายุนิดอมนาฏิการาสุเรมะมะมะกันนลงด้วยมูรีไม่สาปนิหิตาใส่ลูกคนใส่ตัวรามะมังกันมูรีฮะลูกโลกมาบัดยามูรีอุปเชสีเรประตูเย็นเอเวเชพเชทีลูกมะมังกันมูรีสวาเรลาวาระดาโมหาสุเรเดียรีกูเย็นเอมาสินิดมียากาลาบาลูโลกาจิมาบัดเขาเนี่ยอัลลอฮ์ดีเนาะแต่ยามยามทำผู้ดีเอดูปูมยาไม่ด่าสิ่งบริยารีว่าจะเชื่อแต่เลี้ยลูกที่เมืองอุรุยศพยากะลอบายะสัจเจเมอัลลอฮ์บะอัลลอฮ์บะสุราโกดัตโตเมสุริสิทธะมชิวเจเนอรัสซีดีเจียโยเรอาลุเนมยัตตาในเนสุเรสิลิตวาระอาทวตาอาลุบอมาจูสิวันลุลาเรสุเรมิตาตบอเดียอาโมหะเปรลุเปรลุลุเปรสกาเปรพยพยเปรลุเปรตุยตุยสิญญาโนดิอาเนลุเตนาเนมลุเตนาขวัญชาติมีบีโรตติตัมสินสุเรอติญญาณเนရှင်ပြီးတော့လုပ်တယ်ယောနိသောမနတိကာရ wise attention မမှန်ကန်ကန်တွေးတတ်တယ်မမှန်ကန်ကန်စဉ်းစားတတ်တယ်ဆိုရယ်ယောနိသောမနတိကာရတမ္မာပဏိဒစိတ်တအာလောဘမှာမှန်ကန်တဲ့စိတ်တွေသဘောတာအဲ့ဒီအာလောဘအာရောဒအမောဟအလိုပါဆိုရဲရေယောမှုအရောဒဆိုရဲမေတ္တာအမောဟဆိုရဲပညာယောနိသောမနတိကာရဆိုရဲမှန်ကန်တဲ့အတွေ့အခေါ်သမ္မာပဏိဒစိတ်ဆိုရဲမှန်ကန်တဲ့စိတ်နေသဘောတာတဲ့အဲ့ဓာတွေရှိပြီဆိုရင်လောကမှာတရားမြတ်တမှုတွေဖြစ်လာနိုင်ပါတယ်အဲ့တော့မြတ်စွာဘုရားကဏိဂုံးချုပ်အနေနဲ့ဘာပြောလိုက်လဲဆိုရင်နှစ်ခုပေါင်းလိုက်တဲ့အခါမှာအကောင်းနဲ့အဆိုးဘက်ကို၅မျိုးအကောင်းဘက်က၅မျိုးအဆိုး၅မျိုးကလောဘဒေါသမောဟအာယောနိသောမနတိကာရမိစ္ဆာပဏိဟိတစိတ်အကောင်းဘက်ကအလောဘအဒေါသအမောဟယောနိသောမနတိကာရตัมมาปณิหิตาสัยโลเอริโลอกองซู2မျိုးခွဲလိုက်ပြီးစုစုပေါင်းလိုက်တဲ့အခါမှာတရား10မျိုးလို့ဆိုလိုတယ်ပေါ့အဲ့ဒီတရား10မျိုးရှိနေခြင်းကြောင့်လောကမှာတရားမြတ်တမှုဆိုတာလည်းဖြစ်တယ်မတရားမှုဆိုတာတွေလည်းဖြစ်နေတယ်
ဒီဆယ်မျိုးရှိနေသည့်အတွက်ကြောင့်အဓိကလောကကြီးဟာအခုလိုမတူချာနာကွဲပြားနေတာဖြစ်တယ်လို့မဟာလိဒိသဝိမေမေကုံကိုမြတ်စွာဘုရားကအခုလိုဖြေဆိုခဲ့တာဖြစ်ပါတယ်ဒီသဘောတရားတွေကိုဘုန်းကြီးတို့တွေလေ့လာပြီးစဉ်းကျင်သုံးသပ်ပြီးတော့အော်တရားမမြတ်တာမှုကိုဖြစ်စေတဲ့မဖြစ်အောင် တို့တွေဘာတွေတတိဆောင်ရမလဲကိုယ်ရင်ထဲမှာလောဘတွေမဖြစ်အောင်ဒေါသတွေမဖြစ်အောင်မောဟတွေမဖြစ်အောင်ဒါတွေတတိဆောင်ရမှာဖြစ်တယ်မှန်ကန်တဲ့အတွေ့အခေါ်တွေးနိုင်အောင်မှန်ကန်တဲ့စိတ်နေသဘောထားနိုင်အောင်တို့တွေကြိုးစားရမှာဖြစ်တယ်ဖယ်ရမယ်ဟာဖယ်ရှားရမယ်အရာတွေကိုတို့တွေဖယ်ရှားပြီးကိုယ်ရင်ထဲမှာနော်ရေရောတဲ့ တွေ့တာမှုကင်းပြီးရေရောတဲ့အလောဘချင်းချင်းပေါ်မှာမေတ္တာထားနိုင်တဲ့အာရောဒအရာရာကိုဆင်ခြင်သုံးသပ်နိုင်တဲ့အာမောဟမှန်ကန်စွာတွေ့တောနိုင်တဲ့ယောနိတော်မနတိကာရမှန်ကန်တဲ့စိတ်နေသဘောထားဆိုတဲ့တမ္မာပဏိဒ္ဓစိတ်ဓာရီကိုမွေးမြူခြင်းအပြင်တို့တွေထို့ဘဝတို့ရဲ့ပတ်ဝန်းကျင်မှာ တရားမမြတ်တာမှုတွေဟာကင်းဝေးပြီးတော့တရားမြတ်တာမှုတွေကိုတည်ဆောက်နိုင်မှာဖြစ်တယ်ဆိုတာကိုမြတ်စွာဘုရားရဲ့အဆုံးအမနဲ့အညီလိုက်နာကျင့်သုံးကြရမှာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပရိသတ်အပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမသည်အာလုံးအတွက်ဖြစ်တယ်လိုက်နာသူတွေရဲ့အတွက်ဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမသည်ယောဂပျောက်စေတတ်တဲ့ဆေးနဲ့အလားတရံတူတဲ့ စေသည်တောက်သူအတွက်အကျိုးဖြစ်တယ်မတောက်တဲ့ပုဂ္ဂိုလ်အတွက်အကျိုးမဖြစ်ဘူးမြတ်စွာဘုရားရဲ့အဆုံးအမကလည်းလိုင်းတာချင်းသုံးသူအတွက်အကျိုးဖြစ်တယ်ဒါကြောင့်တတိနဲ့ရှေးဥစွာဒီအချက်လက်တွေကိုအာယုံစူးစိုက်မှတ်သားထားပြီးအသိပညာနဲ့အနေနိဗ္ဗာန်နားလည်တာကိုယ့်ရဲ့ဘဝမှာမေတ္တာပို့ရအောင်ကဲတတဝအများစွာ ပြန်ကွာချမ်းသာကြပါစေတတဝများစွာပြန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်း သုံးငါဖြံငြိမ်းချမ်းကြပါစေသေရှိကျမ်းမာသေရှိကျမ်းမာစိတ်ချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြေပါစေလိုရာဆန္ဒပြေပါစေသေရှိကျမ်းမာသေရှိကျမ်းမာစိတ်ချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြေပါစေ ဖုံးလန္တာဒုက္ခပင်ကစားမေတ္တာပုန်နေဒုသင်္ကမမနောတရတိသဗ္ဗေတံဘဝယံဒုသူကနကမေတ္တာပုန်နေဒုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းငွေလမင်းနေရောင်ရှင်ရှယုံပေါင်းစုံရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ မနောတရတိမြမြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌သုခပင်ကစားစင်ထာဝရအိမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြပါနုသည်ဖုံးလန်းတော်ဝန္တာရွှေမြူဝမုံလူလျက်ကြည်နူးွယ်ကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကနကလျောင်းလေးတဲ့ရောရှက်သင်ပြန် ပီတိတိဟုသောယနံတို့သည်ပဝါယံတုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်သတည်းယနေ့ညဆင်းရဲခြင်းပပြုလိုအပ်သည့်အထူးဓမ္မသဘင်တရားဝင်နှင့်ဆက်လင်း၍ လူတန်းမှုကိစ္စများ ဆောင်ရွက်ကြရန်ဖြစ်ပါတယ်
ရှာတော်ဖျာကြီးထံအဆက်ဆွာလူတဲ့နိုင်ရန်အတွက်ရှာတော်ဖျာကြီးဤကပိယကာရကအဖြစ်ဥလာဘောကဆောင်ရွက်ပေးပါရန်လေးစားစွာပန်းချအပ်ပါれ ရှင်ညတရားပွဲမတီအလူရှင်များအဖြစ် Salabi, Usain Sain, Donamya Sain, Pai Brothers International Trading Company Limited Ma, Tingan Luwene, Dhamma Buddha Lurongwe, Ngazat Chaute, Luran Piyan Pibare. Pine Brother International Trading Company Limited, Winner Midazu Yama, Subao Lurangwe, Nawaka Ma, Nadin Chow Dong Jet, Luran B and Pibare. Salabi, Manali Dai Nidaji Asuya Pema, Luwe, Ting Anchin, Saket, Ludambi, and Pibare. Sadhu, Sadhu, Sadhu.
Salabi, Janina, Tayana, Vita Bound, Duro Gano E, Amya Pong Su, Durangwe, Taina Say, Lee Dong, Tongong, Aya Chatu A, Amya Kuza, Chanta Yenamia Tai, Nai, Ate, Dudia Ogata, Usain Aunyone, Banayemu, Usain Toy Roma, Amya Kuza, Ludambe, and Shabare. Tatu, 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 tatu. How ka wan kan sung mita sinham pawan chum kusu miti nai. Ka hom kan si kam noi ti kha ku so mi ti nai mi ya mi nam hau kha sa ta ka lai sang parami ma lai sian kam pha dang sing dang nong nai jem phi jem sang jem sat jem kon Winia Satawa, Nelsia Jawara, Ananda Satawara, Tang Sing, Ken Do, Hom Hom, Jom Jom, Satu Anu Mordana, Lai Hap Kusu, Pwani, Ping Ping, Gan Sing Sing, Sikam Luitano, Satu, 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 Tana Mer, Sina Mer, Pornamet, how tau ka, tang sing tang nong, ya to hong to hai, pi him am nai, kon him am nai, satawa him am nai, yuan pang pang wai, nam bak hu tau hau ka, to tau ho, tiot su sa, amata, nipana, tikat yin, si kam lui ta no, Sathu, sathu, sathu. Jesus Shin Siaro Pia. Janinya Luraya Wado Kaumu Asuduru Atoe. Teya Lucimiani Dagua. Teya Nabita Bound Duro Gondo Ni Atu. Tosa the Bong Jile Gondo. Lunabiama Winia Tatawa Poundu A. Kudu Amya Kuzi Yashi Jazi and Lunga, Jesus Toncha, we mia Lujadi Pipa Yui, Jesus Chatea Hocha Chimia no Muayan, Chiro Aso Ukai Yui, Yuti Zwa, Liauta Abadi Pia. Alo Sujame, Shimpea, Pia to be Dodo Di, Tama Adinyam, Yashima Dalin. Nivan Chanda Gu Myamab Yu Nai Ba Doja Dhamma Adi Nyan Shashi Ziyan Shidan Ya Laya Dhamma Dabin Shin Jin Ba Yulo Jaya Amada Dana Dhamma Dana Daya alurogo, Peluja bago e, Daya domyako, Shoti limya swa, Mamma dada, Ayun thaleye, Najaja bago e, Daya domyako, Dadaba wutu, Asuzu rupshe, Puzoja bago e, Shane yaku, Ato bulo jaya do, Deya hoya jin, Dama didana, Deya naya jin, Dama tawena, Deya dogu, Biluya jin, Dama dana,
Taya Dogo Puzoya Jin Dhamma Puza Kudu Sirana Apshavya Dodi Dokha Khate Chonye Yama Yanni Ban E Ajahn Taupan Pshimba Zita Shimpaya Ikamu E Apo Bhaga Go Ami Apa Apo Apa Sayadamama Savi Kabadu Kabada Lunap Yama Tadawa Myadu A Mya Mya Winga Bhago E Kudo Amya Kozi Yaja Gondi Pshimwe Kosei Napsha Chanda Jati Pshija Vase Gondari Chaja Damya Amya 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 Shura Muja Vagono Adu, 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 Taja Devya, Mya, Mya, Yuro Muja Bhagolo, Tadu, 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 Alo, Taja Devya, Mya, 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 Yuro Muja Bhagolo, Ah.